န္တလေးတိုင်းဒေသကြီးကြောက်ပြောင်းမြို့နယ်ရွှေနဒီပရဟိတဖုန်ကြီးကျောင်းဝင်းအတွက်မှပြန်ကျစေတဲ့ရေနေ့စဉ်700နုံးနဲ့စုဆောင်းထွက်ဝင်ဆောက်လုပ်တဲ့ဝါကျောင်းဆောင်ကိုဇန်နဝါရီလ1ရက်နေ့ကဖွင့်လှစ်ခဲ့တယ်လို့သိရပါတယ်။အဲဒီဝါကျောင်းဆောင်ကိုပြည်ပနိုင်ငံကဝါအတက်ပညာရှင်တွေကိုယ်တိုင်ပါဝင်တည်ဆောက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဝါကျောင်းဆောင်တည်ဆောက်ရေးအတွက်ကြောက်ပြောင်းမြို့နယ်အတွင်းရှိပြန်ကျစေတဲ့ရေကတအူးကို700နုံးနေ့စဉ်စုဆောင်းငွေထည့်ဝင်ပြီးအဲဒီငွေကိုမှဒီကအခြားအလူရှင်စေတနာရှင်များထည့်ဝင်ငွေနဲ့ဆောက်လုပ်ခဲ့တာဖြစ်တယ်လို့ပုတ်ပါတော်ချစ်သူများအသင်းမှတဘာဝပတ်ဝန်းကျင်ဆိုင်ရာစောင့်ကြည့်ရေးတာဝန်ခံဦးအောင်ဟင်းကအခုလိုပဲပြောပါတယ်။ဒီနေ့မှတည်တယ်သူကတော့ကျွန်တော်ပြင်ညာဈေးတဲ့ဟိုပြင်ညာဈေးပေါ့နော်ကြောက်ပေါင်းမျိုးပြင်ညာဈေးတဲ့ဈေးသူဈေးသားတွေပေါ့ဒီနေ့တရားစုပြီးတော့သူတို့ကမှတည်ရဟောဟောဟုတ်ဟောဟောဟုတ်ကူအဲဟုတ်ကူပြောပါကူအလူရှင်ကျန်တာကတော့ဖုံမိုးဆိုင်ဟိုလူဆိုင်ဒီလူဆိုင်ပေါ့ဟောအဓိကမှတည်ရတော့စေတနာမိုးဆိုပြီးတော့သူတို့ပြင်ညာဈေးတဲ့ဟိုရှင်ကြီးရွယ်တို့အသားငါတို့အဲ့လိုမျိုးပေါ့နော်ဒီကောင်းရပြတော့ဈေးတဲ့လေးတွေရဲ့အလူဝင်တဲ့ဒီကြောင်းကြီးပေါ့နော်ကြောက်ဒီကြောင်းကြီးကအကြီးကြီးပဲဗျတကယ်ကတော့ဟိုဝါနဲ့ပတ်သက်တဲ့အဆောက်အဦထဲမှာတော့အကြီးဆုံးလောက်ရှိတယ်။ဟောဒါနဲ့မှဘူးကြီးတာကတော့အဲ့ဒီကြောင်းဖြစ်ဖို့အတွက်ဘူးကြီးတာကတော့ဟိုအမေရိကန်အဖွဲ့တွေပါတယ်။အာရှိတက်ကဟိုအာရှိတက်ကကျတော့နယူးဇီလန်ကပြောလာပြီးတော့ဒီဟာဟိုစောက်ပုတ်ဆောင်ဒီကဟိုဒီကအဆောက်အဦရဲ့ဟိုဆွတ်ချာဘိုင်းဆိုင်ရာကိုအဓိကလှုပ်သွားတာကကြတော့ဟိုအင်ဒိုနီးရှားကဟိုဝါနဲ့ပတ်သက်တဲ့စောက်ဦးကျွမ်းကျင်လူတွေပေါ့နော်သူတို့ရဲ့ဒီမှာဒီအလူတွေကိုထွင်ကြီးပင်းရင်းနဲ့ဒီစောက်ဦးစောက်ပုံစောက်ကြီးပေါ့ဝါနဲ့ပတ်သက်တဲ့စောက်ဦးရဲ့စောက်ပုံစောက်ကြီးတွေဆင်းနေသွားတယ်အဲ့အတွင်းနဲ့ဖရီဘောကတွေတို့ပါတယ်ဆိုတော့ဒီရှင်နဒီပရိုက်တာဆရာတော်ဦးယူဇနာဦးကြီးပြီးတော့လှုပ်တာပေါ့ဟုတ်ဟုတ်အခုဒါဝါလုံးရီကိုဘယ်လောက်ကုန်လဲပုံသွားလဲမလဲဝါလို့ရလဲဦးရတောင်းကနန်းလောက်တော့ရှိမယ်အထက်မှလည်းကျွန်တော်ဟိုဝါလေးတော့ခါပေါ့နော်အဓိကအဲ့ဒီဝါလေးကဘုံကလည်းနှစ်ရှိခံတယ်ပေါ့နော်တဲ့ဟိုကျွန်တော်တို့တီယိုရီရဆိုတော့နှစ်ကြီးရာချီပြီးခံနိုင်တော့ကျွန်တော်ဒီဝါလေးအကုန်လုံးဆေးစိတ်မိတာဟာပေါ့ဝါကြောင်ဆောင်ကိုကြောက်တောင်းမြို့နယ်ရွှေနဒီပရဟိဖုန်ကြီးကျောင်းဝင်အတွင်းရှိမြေကတေကပေါ်မှာလည်းတိဆောက်ခဲ့ပြီးတိဆောက်ခြင်းလုပ်ငန်းများအားငွေစည်းအခက်ခဲများဖြစ်ပေါ်ခဲ့တာကြောင့်နှစ်နှစ်ခန့်ကြာမြင့်ခဲ့ကြောင်းလက်ရှိတိဆောက်ပြီးခဲ့တဲ့ဝါကြောင်ဆောင်အပြင်ဝါအဆောက်အဦနှစ်ခုထပ်မံဆောက်လုပ်ဖို့ဒီဇိုင်းရေးဆွဲထားပြီးဖြစ်ပြီးငွေကြေးအင်အားမတက်နိုင်သေးတာကြောင့်အတွက်တိဆောက်ခြင်းလုပ်ငန်းများကိုမစတင်နိုင်သေးဘူးလို့ဦးအောင်ဟင်းကအခုလိုပဲဆက်ပြောပါတယ်မြေအကျယ်အစုပေါင်းတေကတော့ပဲရှိပါပေါ့အဲဟိုအကုန်လုံးလေဒါပေမဲ့အခုတော့လေဟိုတကယ်နေထိုင်ရအခုဒီဒီ architecture ကဒီဇိုင်းဆွဲထားတာကအစောသုံးခုပေါ့နော်ဟုတ်ဒီတဲ့ရဲ့ဟာလေးနှစ်ခုပါတယ်အခုကအစီအဆုံးတစ်ခုပဲဆောက်နိုင်ပြီးကျန်တဲ့နှစ်ခုကိုမဆောက်နိုင်ဘူးအခုကကျတော့ဟို architecture design ဆိုတာတင်လန်းခံမှာပေါ့နော်တင်လန်းခံမှာရေရုံးငန်းသေးသေးလေးတစ်ခုပါမယ်နောက်တစ်ခုကဟိုစားတော့ဟို job ကျောင်းတစ်ကျောင်းနဲ့ဆောက်ပေါ့အဲအဲ့လိုမျိုးပေါ့နော်အဲ့ဒီသမားအသုံးမှုမှာခုတင်တဲ့သမားတခုပဲကျွန်တော်ဆောက်နိုင်သေးတာပေါ့ဟုတ်ဟုတ်ဟုတ်အခုတော့ဆက်ဆောက်ဖို့ကအစီအစဉ်ပေါ့ကွအဲဖို့ဖို့ကငွေကြီးမတက်နိုင်တော့ဘူးအလူရှင်မရှိတော့ဘူးဆောက်နိုင်တော့ဘူးအခုဒီဟာတော့မှဒီဈေးသူဈေးသားတွေကမတည်ပြီးတော့သူ့ဟာနဲ့သူပြည်ပြည်ချင်းအစီအယူပြီးတော့တော့ရတာပေါ့နော်ကုန်ကြငွေ 7,250 ဝန်းကျင်ရှိပြီးဖိပါနိုင်ငံကနည်းပညာရှင်ဒီဇိုင်းပိုင်းကိုပဲအကူအညီပေးတာဖြစ်တယ်လို့သိရပါတယ်